ယ်ဆာမွေးပွဲအောင်စည်းအများဆိုလာ17ရက်နေ့ထွက်ပြီးအင်တာနက်မရသောဒေသများကိုရေဒီယိုမှအောင်စည်းလွှင့်ပေးပြီဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခင်ဗျာ2024ခုနှစ်တက္ကသိုလ်ဝင်ဆာမွေးပွဲအောင်စည်းတွေကိုဇွန်လ17ရက်နေ့မှာတရားဝင်ထုတ်ပြန်ရရှိတယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနမှသိရပါဗျာ2024ခုနှစ်မတ်လမှာကျင်းပခဲ့တဲ့တက္ကသိုလ်ဝင်ဆာမွေးပွဲရော2024ခုနှစ်ဧပြီနဲ့မေလတွေမှာအထူးအစီအစဉ်တရက်အနေဖြင့်ကျင်းပဆောင်ရွက်ပေးခဲ့တဲ့တက္ကသိုလ်ဝင်ဆာမွေးပွဲအောင်စည်းတွေကိုပါထုတ်ပြန်ပေးသွားမှာဖြစ်တယ်လို့ဆိုပါတယ်တက္ကသိုလ်ဝင်အောင်စည်းတွေကိုသက်ဆိုင်ရာမြို့နယ်တည်တည်ရှိစာစစ်ဌာနကျောင်းတွေမှာတစ်ချိန်တည်းကတ်ထားမှာဖြစ်တယ်လို့မြန်မာနိုင်ငံစာစစ်ဦးစီးဌာနဝက်ဘ်ဆိုက်ဖြစ်သော www.myasm.org မှာအခမဲ့ဝင်ရောက်ကြည့်ရှုနိုင်အောင်စီစဉ်ထားမှာဖြစ်ပါတယ်တက္ကသိုလ်ဝင်အောင်စည်းတွေကြည့်လို့ရမယ်ဆိုပြီးဝန်ဆောင်ကားတွေတောင်းပြီးလိမ်လည်နေတဲ့သူတွေလည်းရှိနေတဲ့အတွက်သတိထားဖို့လိုအပ်ပြီးမြန်မာနိုင်ငံစာစစ်ဦးစီးဌာနဝက်ဘ်ဆိုက်ဖြစ်သော www.myasm.org မှာပဲအခမဲ့ဝင်ရောက်ကြည့်ရှုသင့်တယ်လို့ဆိုပါတယ်တက္ကသိုလ်ဝင်စာမွေးပွဲအောင်စည်းတွေကိုဝက်ဘ်ဆိုက်မှာအတိအပြည့်ထုတ်ပြန်ကြေညာမဲ့အပြင်ဝေးလံတော်ဒေသတွေရှိစာစစ်ဌာနတွေနဲ့အင်တာနက်ဆက်သွယ်ကောင်းစွာမရရှိတဲ့စာစစ်ဌာနတွေရဲ့အောင်စည်းတွေကိုမြမအတန်ရေဒီယိုစီစဉ်မှလည်းအောင်စည်းထွက်တဲ့နေ့မှာကြေညာပေးမှာဖြစ်တယ်လို့ထုတ်ပြန်ထားပါတယ်ခင်ဗျာ